အားလုံးပဲမင်္ဂလာပါရှင်။ဒီကနေ့ဖတ်ပြပေးမှာကတော့ကိုရီကျုံခရယာသူများရင်ဖွင့်ထားတဲ့ထိုင်းလန်ဘွေရအကြောင်းအရာတွေပဲဖြစ်ပါတယ်။သူ၅တန်းလောက်ကဖြစ်ခဲ့တဲ့အကြောင်းလေးပေါ့။သူ့အတွက်ကတော့အဲ့ဒီနေကမမရရပဲ။ကျောင်းပိတ်ရဲ့နေ့လည်ခင်သူအိမ်နေတော့အိမ်မက်မက်တာလေး။အိမ်မက်ထဲမှာအယုံမတယုတ်ကသူ့ကိုပြန်ပို့ပေးဖို့ပြောနေတာ။အယုတ်ကပုံစံကတော့အကောင်အတိုင်းပဲမဲ့တခုခုကြောင့်ကြောက်စရာကောင်းတယ်လို့ကြီးဖြစ်နေတော့သူလည်းအိမ်မက်ကလန့်လို့လာတယ်။နိုးလာတော့လေစိတ်ထဲဓာကြီးပဲမြင်ရောက်ပြီးနေမတိထိုင်မသားတွေဖြစ်နေတာပေါ့။ညာမောင်စာပြုတ်လောက်ကြတော့တခုခုမရမကခိုင်းနေတယ်လို့ဖြစ်လာပြီးသူ့စိတ်ထဲအယုတ်ဝင်ချင်လာတယ်။နောက်ဆုံးသူ့မုံဘူးစုထားတဲ့၃နောင်ကိုယူပြီးအယုတ်ဆိုင်ဘက်ကိုထွက်လာလိုက်ရော။အချိန်က၈နာရီခွဲလောက်ရှိပြီ။အယုံဆိုင်ရောက်တော့သူအိမ်မဲထဲကအယုံနဲ့တူတဲ့အယုံမကိုတွေ့ရော။သူလည်းစိတ်ထဲအံ့အောင်အံ့ဩသွားပေမဲ့ဒါမျိုးအယုံပုံစံတွေကအများကြီးပါလေဆိုပြီးပဲတွေးလိုက်တာ။တခြားအယုံတွေရှောက်ကြည့်နေပေမဲ့စိတ်ကအယုံမစီပဲရောက်နေတာ။ဒါနဲ့ပဲဝဲတော့မယ်ဆိုပြီးဆိုင်ရှင်ကိုဈေးမေးလိုက်တော့အန်တီကြီးကအယုံကိုလမ်းကြည့်ပြီးဒီယုံကငါဝဲတဲ့ထဲမှာမပါပါဘူး။ငါယောက်ျားများဝဲလာသလားမသိဘူးဆိုပြီးသူ့ဘာသာတယောက်တည်းပြောနေတာ။အယုတ်ပုံကလည်းအသေးချွတ်ပုံစံမဟုတ်တော့သူ့ကိုပါသလောက်ပဲပြီးပြီးယူသွားလို့ပြောတော့သူလည်းပစက်ပြီးပြီးယူလာလိုက်တယ်။အပြန်လန်းကြတော့လန်တဝဲလောက်မှတင်သူချမ်းစိတ်စိမ်ကြီးဖြစ်လာတယ်။ဆက်လျှောက်လာရင်းနဲ့တော်တော်ကြီးချမ်းလာတော့အယုတ်ကိုဖက်ပြီးအိမ်ရောက်အောင်ခတ်တုတ်တုတ်ပြန်တော့တာပဲ။အိမ်ရှိရောက်တော့ခေါင်းနဲ့ချာချာလဲအောင်မှုပြီးသူလည်းတတိလက်သွားတော့တယ်။သူမိဘတွေကလည်းဆရာဝန်ကိုစိတ်တွေပူနေပြရခန့်နေရပေါ့။သူပြန်တတိရလာတော့သူ့အခန်းထဲရောက်နေပြီ။ဘီမာအယုတ်မလည်းရှိနေတယ်။သူလည်းစီအရှိန်နဲ့ပြန်အိပ်ပြောသွားရော။နောက်ရကြတော့သူတို့အိမ်ကကြောင်တွေကတဏီကုံကိုအောနေကြတာ။ပုံမှန်နဲ့မတူပဲတခုခုကိုကြောက်နေတယ်လို့မျိုးတွေပေါ့။သူအမေဈေးကနေအသားတွေပါတွေဝဲလာပြီးတိမ်ထိုင်ရင်လဲချက်ခံနေကြည့်။ထားတဲ့အတိုင်းနေရာတကျရှိမနေပဲကြောင်ကျိုးကြောင်ကြားရောက်နေတာမျိုး။ညဆိုပကန်တန်းအိုးခွက်တန်းဂလုံဂလန်နဲ့ဒါနဲ့သူအဖွာကစိတ်ထဲမတန်လာတာနဲ့တဏီကြတော့တအိမ်လုံးကိုပရိတ်ရည်တွေဖြန်းပြီးအိမ်သားတွေကိုလည်းပရိတ်ရည်တိုက်တာပေါ့အတီညာမှာပဲသူ့အမေကအိမ်မက်မက်ရောအိမ်မက်ထဲမှာအယုံမကကြည်နေရကနေတဖြည်းဖြည်းအကြီးကြီးဖြစ်လာပြီးစကားပြောနေတာတဲ့သူကိုသူနေရာပြန်ပို့ပေးဖို့ပရိတ်ရည်တွေနဲ့မလို့သူဆက်နေလို့မရတော့လို့ပြန်ပို့ပေးပါဆိုပြီးပြောတာတဲ့သူ့အမေကလည်းဘယ်ကိုပို့ပေးရမလဲလို့မေးတော့ဒီအနီးနာတင်ချိုင်းကမကြည့်ပင်လို့ပြောတယ်သူ့အမေလည်းမနဲ့နိုးလာတော့သူ့ဘေကိုပြောပြတာပေါ့ဒါနဲ့သူ့အဖေလည်းအယုတ်ကိုယူပြီးတင်ញိုင်းဘက်သွားကြည့်တော့တကယ်မကြီးပင်ကြီးရှိနေတာနဲ့အယုတ်ကိုထားခဲ့လိုက်တယ်။အဒီနောက်ပိုင်းသူ့အိမ်ကသူ့ကိုပဲအယုတ်မှကိုယ်တိုင်မဝဲခိုင်းတော့ဘူးတဲ့။နောက်ထပ်ကြုံတွေ့ရတာတစ်ခုကသူ့အဖွားနဲ့အဖိုးတို့ကျင်းစာဦးကပေါ့။သူ့အဖိုးကအစိုးရဝန်ထမ်းမန္တလေးရဲ့အထင်ကြီးရနေရာတစ်ခုမှာလိုင်းငန်းရတယ်။ဒီနေ့မိမဖြစ်သူကရုပ်ရှင်ကြီးကိုပူဇော်ထားလို့ညနေပိုင်းမှာနှစ်ယောက်သားပြင်ဆင်ပြီးဆိုင်ကယ်လေးနဲ့ထွက်လာလိုက်တာ။အဖွားကရေချိုးကောင်းလျှော့ပြီးတင်မကျော်တဲ့စပင်းတွေကိုဖားလိုက်ရချထားတာပေါ့လမ်းမှာအဖိုးထက်ယာရူကြီးတဲ့အထက်လူကြီးလင်မယားကလည်းစိုက်ခဲနေပဲသူတို့ကိုကြော်တက်သွားတယ်အတီအတွေကမိမကလည်းစပင်းဖားလိုက်ရချထားတာပဲအဖိုးကလည်းကိုအထက်လူကြီးဆိုတော့ကြော်တက်မသွားချင်တာနဲ့ဖြည်းဖြည်းပဲနောက်ခက်လန်းလန်းကမောင်းနေလိုက်တယ်ရှီတွေကလမ်းစုံကအုတ်ခုံနာကစီယုံပင်နာလေးရောက်ရောစီယုံမင်းတွေကစပင်းအရှိကြီးနဲ့မိမတယောက်ဂုံဂုံကြီးထွက်လာပြီးဆရာကတော်ရဲ့စပင်းကိုဆောင့်ဆွဲချပစ်တာအိမ်မာရင်တလက်ကြပြီးခေါင်းကွဲပြီးနေရာမာရင်ဆုံးသွားတယ်။အကုံလုံးကထင်တာတော့ဆိုင်ကယ်ပြီးတဲ့သပင်းညက်ပြီးပြုတ်ကြတယ်ပေါ့။အဖိုးနဲ့အဖွားကနှစ်ယောက်လုံးတခြားကြီးမြင်လိုက်ရတာ။နာနာဘဝမာကြီးကဆွဲချလိုက်တာကိုလေ။တည့်ရညနေဆောင်ကြီးအဲ့ဒီအပင်နာကနေဂျုံယိုတဲ့ကဖြတ်အပြန်ဘန်းကြီးကိုဆွဲထားတာတဲ့။ဇီတဲ့ကလည်းကြောက်ပါပြီတော့လှုပ်ပေးပါဆိုတော့သပင်းကြီးပဲဖြတ်ခနဲမြင်လိုက်ရပြီးပျောက်သွားရောတဲ့။အိမ်ဆောက်ပြီးသွားတော့သူတို့လည်းနေရောပထမညကလေးကဇလန်းစားတော့တာပဲတဲ့သူကသူ့အဖေနဲ့အမေကမကြိုက်လို့ဆိုပြီးဆေးလေးကိုညမှာခိုးခိုးတောက်တာအရင်ညကလေးဝေယံသားမှာဆေးလေးထွက်တော့နေတော့အောက်ထက်အင်ချင်းဘက်မှာထီရန်ကိုတပုံပုံရိုက်နေတဲ့အချိန်တော့ဆေးလေးမီမြဲမြဲညှိပြီးဝေယံသားကနေငုံကြည့်တာအတန်ထက်နေတဲ့ဟာကိုမြင်လဲမြင်လိုက်ရောသူ့မျက်လုံးလဲပြူပါးစပ်လဲအဟောင်းသားနဲ့အော်တောင်မအော်နိုင်ရှာဘူးစပင်းဖာလေးကနေမဲမဲထွားထွားကြီးတစ်ကောင်ကအပေါ်ကဖွင့်ထားတဲ့ပရင်ပေါက်ကနေအောက်ကိုစောက်ထူကြီးလှုပ်ပြီးအိမ်ထီရန်နဲ့ခေါင်းနဲ့ဆောင်နေတာပြီးတော့စောက်ထူကြီးအတိုင်အောက်ဆင်းသွားပြီးအိမ်နောက်ဖေးဖက်ဝင်သွားတာတကယ်နာနာဘဝဟုအကောင်လိုက်ကြီးမိရတော့အော်ပြေဖို့မပြောနဲ့
ลูกผู้ดำมาเลยบุเร่ตัวเล็กอดีตยาจีเปียวตัวมาตัดที่เว็บบีเอเทเว็บบีโรราบอนอกจากการ์โรในเย่เหล่าจารอเนี่ยนี่ในยันตัวเจ้าจีเอ็มมาตัวที่เอาเทอัตมาสาวพันนีโรลีกาการ์นี่จะเจเจอตันจารุโมจิไลโดทำไมยิ่งชอบเนี่ยไม่มาเที่ยวกาลีกาเลี้ยงกาพังรีจากการ์นี่ชีเร่เลดุยทุกทันบีตัวกูพีดีดีจีงงจีนี่ละทุกทาร์เร่ชีเลดุยกาลีตะขากาเนี่ยยังกูเจ้าเสียจีบอ ทีจะการู้ตัวเล่นเพียบวงเงินทาร์ไลตีเดียบีโร่เจ้าเจ้าเนี่ยใส่ตัวบีงาไก่ตัวเสกโรราเดอดีจ้าจะโดนโดนเนี่ยพี่ตัวต่อตัวอัตันทรลาลูไม่เยียดเยียเลยจีไรตัวไม่ชีรบุตัวเป็นเนี่ยไม่เลือดดีราบีงาเป็นส่วนเองตาตัวเองเส้นโอนามะทำไมยิ่งชารีเนี่ยต้องเลี้ยงของเราจะจุดจนเนี่ยเองเนี่ยเดี๋ยวเชิงส่วนเลยฉันเอาเปลี่ยนปากกาเนี่ยตัวละนี่เลยสกาบโยดันจ้าเลยเจดันจ้าเลยเนี่ยมิวส์อัตันปีนี่ราดิ ยันในสาวนั้นเองก็เลยไม่มีอะไรทำลีกาการ์เน่จะไล่เส้นไล่อพอมาชี้ดันพิมพ์เนี่ยตัวละนี่ไล่เนี่ยมาดีตัวรู้เองรู้ไปเด็กจะสีรีสูเรช่วยจาระเลยลูชินีรักกูคงเนี่ยช่วยไล่สาวเด็กลุ่มพิลัยเนี่ยต้องใจนี่จาระนับเป็นเราในรถตัวเลดี้มาขานายโน่เสียรักกูเปียร์เสียรักกูตัวรู้เปียร์รักกูน่าทำบีจะการู้เองก็ปนเงาแต่แข็งทายาระสูบีแต่มินสูราเทปไปเลยเด็กรักกูเองเลดายเนี่ยเนี่ยเทท้าเลยโด อะไรเนี่ยก็สาบิงยิงตัวเลยเสียรู้กันเลยน้อยจะไปยืมยืมไปเองเลยแต่ตัวบีไปที่ที่เย่มามาก็ไม่มีอะไรตัวมาล้วนแต่ลุลุจังพี่เด็กแต่รู้จักมาที่อะไรก็แล้วแต่มาอุลิกาตัวบีก็ไม่เจอหนูตีนยังก็เข้าไปในเทศสับพี่ชาร์เลยน้าเธอจะมาทุกการโอ้กิ๊กสุรีก็มาเลยจงดูกี่อะไรพี่ด้วยบ่กิ๊กเสด็จเนี่ยมาเว่ไม่มีก็จะมาอีกเช่นเดียวจังเสียมาบัวกันเองยังจะอยู่เลยอะไร อภิการ์เลยลูกเองก็ทิ้งตลอดสมัยพี่รอมิวบอกมาเองงานในยาร์เรบัวก็ยังก็รักมาเลยกูรู้ท่านเอ๋ยอภิเนี่ยมีใจไม่บีแต่มิวจะมีสิ่งใจอะไรอเมเนกิเกการ์อเมซาริมิวกูพยายามบีเนียมาอภิการ์เลยชิมิวมาเบอมาพี่ตัวเองมาเนบีลูซาลูปุสิจนาโปอภิอามาจีจีไคงาจะกูดีอภิวจีโกมาเองจีเองเขาเนียร์อภิโกเลยยังเชื่อใจทว่าเม ยามาพี่เจ้าเมเนโรสิ่งพิเรศสั่งให้มาปูจีจีก็เลยงูจีฉันตาเรื่อยเช่นเนี่ยสีปูสีเป้าในนั้นลูกกินยามานาชีเรอเมกาเลยเนเนลีมาเตเตเตมาขันไอโดในเอาตาสมบูรณ์ชาราเลมสัมบูปอลีจีจีก็ตัวมามีนาเนกิกิโรมิตาจูตงยาวลงูตัวมาลานีจับบุปผีเมมานาจีเรอเมกาเลมขันมูที่ลูเนเบลัดลอโรกิกิโรมิตาจูรีตะเกวีเรียนในยาบุปผีตัวรับบ่ อเมริกาซาติมิวมาพอสิการ์นี่อเมริกาทาร์เอเนวินลิชิเดแต่ไอ้กองจีมาฮอบิเม่แต่ตายยังเลวไปไอ้เชิงการ์โรเอ็งอาจจะบูมิเม่นับไปงั้นจาร์โรทำไมเต็มพี่ตัวไปดีใจเม่ทับพี่ตาเอ็งก็ชีเรนชีเอ็งนี่กูมาเปลี่ยนการ์ตโมลีเว่ชาวเอ็งการ์โรอดอเต็นเจบีแต่เป็นประมาณนี้เนี่ยสูบบุหรี่ไปยาวๆเช่นนี้การ์โรเชื่อว่าในเรื่องชาวเอ็งกูจีบีกิกิเนเน่สิงห์ตัวที่ได้ ตามนี้เนี่ยแต่ยี่เรนี่เชื่อเรื่องบีเดอเชิงจามาในเจนส์ไปเลี้ยงตัวละกิกิเล่ที่มีมาชีเร่จังได้จังกูเปียงเลยยารีไอเจนจังอ่ะแต่ในกรุงเทียบีอากูจังอ่ะนี่จะเว็บเดียร์โรกิกิการ์โรจะใจดีนี่รับบ่อเมริการ์โรจะเป็นแรงงานในวงวิญญาณเอ็มมาซาจะวันเท่านี้อพอกาเล่ไอยังอ่ะที่มีมาจังอุปยเคบุเร่เชิงเอ็มมีกูแรงงานเล่ซาอัตเตียกาวเนลูเนมียาทาร์เรตุปชิตาเยจังซาจะวันลีก้าจังตาจังดูตัวลียารี มันเนี่ยไปเนี่ยนี่ไปเนี่ยจะเอ็มพ่อให้ไอ้ยาวงาเสียจ้าเราชีเลยไอ้มาอันนี้คลีดูเยสซาเจตันนี่เนี่ยนี่รอไม่เลยมาพิยาเราบุบบ่อดีเอ็นซีสายเอาเครื่องกะกิกิตรีทามีรัดเข้าชีเลยยันยาสุ่ยที่เอาเล่นชาวนี้ดูจะเงินหนึ่งกะแต่จุยจุยเนี่ยมีนี่ได้จ้ากิกิรู้ตามีกะจะมีบ่มาเป้ไม่อยากไปเลยเข็นไอ้ด้าสุรอแต่งกะติดติดตาตาก็ใจใหญ่ไม่ใช่แต่ใจใหญ่ละกิกิกะมีลุงเอาไว้ตาเนี่ยมีรอ อเมริกาพามาโฮเทลเนี่ยเบนี่กินไปจีมาปูบีน้าเป้อีโร่จะตายก็ยังจะพิลูแต่ถ้าได้ตั้งมีเย่พามาไม่พิลูเอ้อเมริกาส่วนเอจูเอเมยังจะได้กิเกเลยเสียใจเลยจ้าอีไลท์นายนารีมาเลยจ้าพิเมกิเกเสียใจแต่ไม่ทารุเบอดีตเจนนินดันเนี่ยตาจ้าลายแต่ยาจ้ารู้ตามินิยาอาการเนี่ยมาสกับพี่นี่จ้ารู้ เด็กสี่นี่เรียกใช่ไหมข้างล่างเนี่ยจะจีทัลล่าโร่ไม่ยอมกิกิโอตัวตัวลีแลนตัวนี้อาการเปลี่ยนทัวจีไลโดสาวสิบบอมาทาร์เร่ซาจะไว้มาอเมริโตเนี่ยแล้วก็ข้างล่างลีก้าจะมีหมอผิวจ้าไปเลนี่ไลจ้า
อเมริกาก็พูดข้างล่างสิเล่ายาวมาไปคุณน่ากันเล่นนี่เด็กข้างล่างก็เช่นเช่นยิงจ้าตัวไปก็คะแนนสูงทั้งตัวเลยอเมริกาเล่นไปเล็บยังอยู่เลยจอมลูกพี่บีมาป้ามาไม่พี่ตัวลูกนี่ข้างล่างก็กำไรเด็กข้างล่างอดีตลูกพี่ตัวร้ายอเมริกาคะแนนมีน่าพี่ตัวร้ายอกี่ตีชามยังไรเด็กอเมริกาโร่ก็งงกังใจลูกจ้าตัวร้ายนี่มาลูกไปพี่เลยตามีเนี่ยเป็นเพราะจุยอจะทูทามาท้าเปลี่ยนสิบปีเอียวเองกันเลย อดีตยังก็กิเกเวสิทธิ์นิลูลามาดีอเมริกาเนเน่ใจใจอีพีตัวเป็นเมกิเกจะโดนในอีเมพิวอามาวเนม่าที่เอายาวกับกิเกอุสัยจีนิตาลูกคันซายาแต่พี่พี่เน่โซจูรีพี่บีจะตีรีบาทาลาโรกิเกเล่ไม่เป็นกูจูบีไม่จอมาเนน่าอายิ่งจีไม่เอกเลยมาเป็นอีพิวตัวเร่ เดี๋ยวอดีตนี้ก็ไอ้ยานูกเรก้า สิ่งที่มาทำอยู่จีพีนี่ละเอ็งแม่มาเก่าหน้าเป็นเมลูลาสูบีป้าเอ็งแม่เมลเลสเซนซาจิโรเล่เป็นลูกมาเซนซาลูไม่ยาวที่ลูกเนี่ยจังตัวบุพเพนเซนบีเอ็งกันเนี่ยทัวร์ลาโรแล้วเช้าเนี่ยสิ่งที่จอมลงตัวลูกพี่ลาเร่แล้วกันเนี่ยเดียวยาวไล่ลาดามอยู่ละใส่ที่นี่ดามอยู่ละมาเตะกวีบีเม่ใส่ถุยลีลาละจานเนี่ยน่าเล่จีไล่โตเฮ้กิเกโรเอ็งอ่ะเนเน่ก็มีนไปมาชีเดลูกพี่ลูกยาร์เอ็งกันเนี่ยชีเรนชีขมิ้นเนี่ย
ကိုကိုကိုလေကြီးလိုက်တဲ့အချိန်မြင်လိုက်ရတာကအင်းရဲ့အလေတဲ့တဲ့အိမ်မကြီးတကားပေါင်းမှာရက်နေတယ်မိမတယောက်စပင်းပကုန်းကြောကြောလောက်အရှိနေကောမှာအင်းကြီးပြူရင်ပုံနဲ့ထမင်းအနီနဲ့ဝတ်ထားတယ်ချီကာရလက်ကာရပုံစံနဲ့ရက်နေပြီးမင်းငေါ်တော်တော်ပုံစံနဲ့ကိကိကိုကြည့်နေတဲ့ပုံစံကလည်းလုံးဝဆူဆူရဲရဲအဝေးကနေတော့စူးထိန်နေတဲ့မျက်လုံးကိုထင်းနေအောင်မြင်ရတယ် ကေကေကျောင်းတော်နောင်ကြီးဖြစ်သွားပြီဘာလို့လို့လို့ရမှမသိဘူးစိတ်နဲ့လူနဲ့မကတ်တလို့ဖြစ်ပြီးလမ်းလျှောက်သွားလိုက်တာကျောင်းထီတော်ရောက်သွားသေးတယ်စာသင်ကြီးပထမအချိန်ရောက်တော့မှကိုရီချစ်ချစ်တော့ပူလာပြီးဖျားလို့တငယ်ချင်းနှစ်ယောက်ကအိမ်ပြန်လိုက်ပို့ပေးရတယ်အမေကိုပြောပြတော့အမေကမနက်ကအိမ်ကိုကျောင်းသားအမေပါလာသေးကြောင်ပြောပြီးကေကေအမေမှားသလိုပဲပြောတယ်အမေကကေကေကျောင်းမှာဆိုလို့မူသားသုံးနေတာမှန်တ
kì nông mạ tì lạ kì à ra. Ở đây này gà, ở đây nghe gà lì rùi, lạ bạc xa mùi bì thà lô, chú xin bè bì thà rô, ở đây nghe gà lì nè nè bè xì gà. Ở đây nghe sù ra lê, ở mì gà, khu nè đàn lọ thị bè trong tà lạc khăn nọ, ngà rèn chào đàn gà lì ế yuè rì lạ bà bè. Ở mì gà, ế áo mà bè, khung xì lì rùi chà bì xà tên nè. Xà tên nhìn bì đẹt nhìn nì xong chà rô, tà chú gà lì rùi gà bèn tòa chà bì. Ấn gà là chú ra xào nì đẹt gà lì rùi gà rô chà nì kê đê. Mì bà là gù, mông xà yên xào nè tù gà xào, mì xì xà mì rè tù gà mì bò. Ở đây ở trên, gà lì rì gà gù xà xìm bìa bì, ở mì mò chì đẹt ở chì. Chà nguyên bào nà gà đê bì ảo mà yên nì đẹt mưu tà mì tì gà gù trùi lại đê. Ở mưu tà mì gà, Ấn gì ạ phù tà mì ảnh nì vù tà bì, xà bì ngà lì phà lì à chà thà rì. Bì rò, ở đây tổ tổ lì yên lù anh xì rì. Ở mì gà rò, chà ông tà mì bà bè thêm bì. Ồ, gà lì là chù rà thê nè, bà tù là chù rà lì nhìm ạ. Ở mì ế, là chù rì xù rì xà gà chàng, gà lì rì lì bì lì xì bì, ở mì chì đẹt nì à gù lăng chì rì. Bì rò, nà mì lì tà lù mì lù nì nè, ở mì gù bì ăn chì chà yò. Ở mì tà mì gà rò, ở mì gù mà phì bè, ăn gù tì nì chì bì xài chì nì rà. Bì rò mà chà gà nè lì bì, chàng xì u bè xào tò rì. Ở đì ạ chì mà, mì lì à rì mì nguyên chàng. Ở mì chì nì mang gù tà bò bọc tòa kè nè. Mìu tà mì gà chàng xì u gù tì ạ tàng tù yù bọc chì phì bì ạ phì bè thà tòa rì. Bì rò chà chèn sù tà lù bòng yì gà mêng tòa bì. Ở mì mì nguyên đè gà nì mì lì bìa lì tà lù bọc tòa rò rà bì. Ở mì bà sà hòng tà nè khà nà rò mì tà tòa tì rì. Bì mà kà lì rì xì nì tì rà tà tì yà bì. Kà lì rì chào tòa mà sù rà nè bà mà mà phì tà lù nì sà gà rì xào bìa nì lì yà rà. Tà ong lò nì rò kà lì rì gòng bìa tòa bì mà lù. Ở mì tì yào tì ọ tà mà khùng xì nì rì ạ chì. Ở bò rà gà nì chì sàng bì xào tòa nì tà lù chì tà nì tòa lạ bà lì yò. Ở đì ạ chì kì kì gà ảnh nào bẹt mì bù chào nì mà. Ở mì chà bò bìa gù ạ xìn tì bìa xìn bì nì rà mà lù. Ảnh bò mà xì nì rà kì kì mò mà ạ mì tì rì. Bì rò kì kì gà chì phò xào tà tì tù. Bè đông gà mà chì tà bì mì mì xào bù. Ở mì lì mì tà tò gù mà đù mà chè lì yù bì. Mì tà bù ạ mì tà bì vì lì tì. Ở đì rò mà ạ tà nì lì nhìn tòa rò rà bì. Nào tà gà chà nhìn nì bà ạ xà tì tì mà bì.
အမေကလေးတွေစာပြန်နာနားထောင်ပြီးနေတော့အမေနဲ့မလက်မကန်းကခုံတန်းလျားပေါ်မှာငုတ်တုတ်ကြီးထိုင်ပြီးအမေကိုတွေ့တွေ့ကြီးလာထိုင်ကြည့်နေတာ။နာနာပါဝါမန်တီတော့အမေလည်းတေချာမကြည့်ရဲလို့အဲ့ဒီဘက်ကိုမကြည့်မိအောင်နေတော့အဒီတရေမကမခုမခန့်ပုံစံနဲ့ပါးစပ်ကိုလက်နဲ့အုပ်ပြီးတလုံလုံရေနေပါလေရော။ကလေးတွေရှိမလို့အမေဟန်မပြတ်နေပေမဲ့လူကတော့ထိတ်လန့်စိတ်ကြောင့်ချွေးဆိုနေပြီ။ကလေးတွေကြည့်ရတာလဲအဒီနာနာဘဝကိုမြင်ကြဖို့မပေါ်ဘူး။အပေါင်းအာရင်နဲ့စာရီအော်ချက်နေကြတယ်။ဒါသေးပဲတော်သေးတယ်လို့ပြောရမလား။တနေ့ကျတော့နေခင်ဘက်စာတင်ချင်းကျောင်းသားတယောက်ကအပေါ်သွားခြင်းလို့ဆိုပြီးအမေစီကိုခွင်တောင်းနေအမေလည်းလှုပ်ပေးလိုက်တာပေါ့အိမ်သားကချမ်းရဲ့အနောင်မြောက်တောင်မှာရှိတော့စာတင်နေတဲ့နေရာကဆိုရင်တော်တော်လေးသွားရတယ်ကလေးကဝေဝေမသွားချင်တော့ဘာလုပ်လဲဆိုတော့အမေမြက်ွဲဖြစ်တဲ့မိဖို့အနောင်မှာတင်အပေါ်စုံမလို့တာဘောင်းမီလီလျှော်ပြီးစုံမဲလို့တုံးအိမ်သားရအောင်သွားလေတတကလေးရဲ့ခွေးလိုတွေးကြရမှာပန်းနဲ့တအိမ်လုံးလည်းနေလို့သေစော်ရေးချီပဲအတန်လာရဖြစ်တဲ့မိဖို့ခေါမိုးဘော်ကိုမော်ကြည့်လိုက်တော့ခေါမိုးဘော်ကနေကိုကိုကိုင်ပြီးခြေတွဲလွဲချထိုင်နေတဲ့တရေမမျက်နာကလည်းခက်ထန်မာကျော်ပြီးမျက်လုံးဖြူဖြူမျက်တွင်းနဲ့နဲ့နဲ့ကြောက်စရာအသွင်အပြင်းအပြည့်ကလေးကလန့်ပြီးအော်တောင်မအော်နိုင်ပဲပြန်လှည့်ပြေးပါလေရောပြေးရင်းနဲ့ရှူးတွေလည်းထွက်ကြလို့ပေါ့စာတင်တဲ့နေရာရောက်တော့ကလေးကကြောက်စိတ်ကြောင့်ဖြူဆုံနေပြီဘာဖြစ်တာလဲမေးတော့လေကြောင်အာအာကြီးနဲ့ဘာမှမပြောနိုင်ဘူးမိဘလာကြတဲ့အချိန်ကြောင့်မှကလေးကဝမ်းနေပြီးငိုရင်းပြောပြတော့တာပဲနောက်ရက်တွင်ကလေးကအရန်ဖြားလို့ဆိုပြီးကျူရှင်အောင်မလာနိုင်ဘူးအမေကတော့ကလေးကျူရှင်ထွက်ပြီးလို့တောင်ထင်တာတပတ်လောက်ခွင့်ယူပြီးနောက်တော့လေဘာမှမဖြစ်တဲ့အတိုင်းပြန်တက်ရှာတယ်ကလေးဆိုတော့မိမိပျောက်ပျောက်ဖြစ်သွားတာလဲပါမှာပေါ့လေတညာကျတော့ဂီဂီဘေးအိမ်မှာ TV ကြည့်ပြီးအိမ်ဘက်ကိုပြန်လာခဲ့တယ်အိမ်ရှိရောက်တော့တော်ဖွင့်ရင်အိမ်ဘက်ကိုမော်ကြည့်မိတယ်ပတင်းပေါက်တွေဖွင့်ထားတော့ဖျားကမ်းမှာပရိစိတ်နေတဲ့အမေကိုလှမ်းမြင်နေရတယ်။အဒီအချိန်မျိုးလုံးတောင်းကနေအနီရောင်အရေးတစ်ခုဖြတ်ခနေမြင်လိုက်တာမလို့ကေကေလှမ်းပြီးလှဲ့ကြည့်မိလိုက်တယ်။ဘာမှရှိမနေဘူး။ဒါပေမဲ့လေကိုကတခါမြင်ဘူးထားတာမလို့စိတ်မလုံတော့တာနဲ့အိမ်ဘက်အမြန်ပြေးလာခဲ့တယ်။လေကာကနေအိမ်ပေါ်တက်လာတဲ့အချိန်လေကာအလေလောက်ရောက်တော့လေကာနဲ့ကလေးအခန်းဘက်ကနေအသက်ရှူတမ်းပြင်းပြင်းကြားလိုက်တာမလို့ကီကီလေရုတ်တရက်ဘာမှမစင်စားပဲလှည့်ကြည့်လိုက်တော့အမလေးအမေအမေလောက်ပါအောင်ပတင်းပေါပေါင်းပေါ်လက်တင်ထားပြီးအဲ့ဒီလက်ပေါ်မှာပဲမေးတင်ထားတဲ့မျက်နှာတစ်ခုမဲနဲ့ချောင်ကျနေတဲ့မျက်တွင်တွေကနေစိတ်နေအောင်ကြည့်နေတဲ့မျက်လုံးဝိုင်းဝိုင်းပြူးပြူးကြီးတွေရုတ်တရက်အနီးကပ်ကြီးမြင်လိုက်ရတာမလို့ကီကီအာကောင်ချစ်အော်ရင်အိမ်ပေါ်ကိုဘလို့တက်လို့တက်လာခဲ့မှမသိဘူးအမေကကီကီနားရောက်လာပြီးဘာဖြစ်လို့လဲသမီးဘာဖြစ်တာလဲလို့မေးတော့ကေကေရင်နဲ့ကြောက်လုံးဆိုပြီးစကလုံးတွေကထွက်မလာဘူးအဲ့ဒီအချိန်ဂုဏအခန်းထဲကနေဆောင်းအောက်ထွက်လာတဲ့အခြေတန်းကြီးကိုသားမိနေအောင်လုံးကြားလိုက်ရတယ်အတန်လာရဘက်ကိုမျက်လုံးအဝိုင်းသားနဲ့မမေ့မတုံကြည့်နေမိတော့တာပေါ့အခန်းထဲကနေများထွက်လာတော့မှလားလို့လေရင်တထိတ်ထိတ်ဖြစ်နေတဲ့အချိန်အမလေးအမေအခန်းတကာကြီးကဝုန်းငနဲဆောင်းပိတ်သွားတယ်ပြီးတော့အခန်းထဲကနေငိုရာလားရေရာလားမသေးခွဲတဲ့ကြတိထစရာအတန်ကြီးထွက်လာတော့တာပဲအရိညာကဂေဂေရိုသားမိငကိုခန်းထဲမှာမအိတ်တော့ပဲဖျားသိရှိမှာသွားအိတ်ကြတယ်အမေကတော်တော်မူချုပ်တဲ့အထိဖျားစာတွေရွတ်ဖတ်နေပြီမဲခုနအခန်းထဲကအတန်တွေကငြိမ်မသွားသေးဘူးခြေဆောင်လိုက်တောက်ခေါက်လိုက်စိတ်မရှိသလိုဟာကနေအော်လိုက်နဲ့အတန်ကိုအစုံမေးပြီးတော့အမေကကီကီကြောင့်မဆိုးလို့မပြောတာတခုကညာနနာကြီးကြောကြောလောက်မှနာနာဘဝအမျိုးသမီးကကီကီတို့ချင်းအောင်နဲ့မလန့်မကန့်အထိတခါရောက်လာသေးတယ်။အမေကမတိမတာခေါင်းထောင်ကြည့်တော့သူကလည်းခါထောက်လျက်သားနဲ့အမေကိုချိုးချီးကြည့်နေတာတဲ့။ဒါပေမဲ့အမေကခုနကရွတ်ဖက်ရင်စီချထားတာဆိုတော့တရေမကမလာနိုင်တာလားမလာရဲတာလားမသိအနာထီမလာပဲပြန်လှည့်သွားလေရဲ့။အဒီလိုနဲ့အိမ်မှာဒီလိုဖြစ်နေတဲ့အကြောင်းတွေအဖေကိုလည်းအတိပြီးတော့အဖေကပြန်လာခဲ့ဖို့ခေါ်တယ်။ကြီးကြီးခိုင်ကလည်းလိုလိုလာလာလာစီချင်းချောင်းပြောပေးမယ်။ခေါင်းမာတဲ့အမေကမာနခွာမချနိုင်သေးဘူး။အိမ်ကပြစ်ထားတာကြလို့ဒီလိုဖြစ်နေတာပဲဆိုပြီးမြေတန်းအိမ်တန်းတရားနာဖို့စီစဉ်နေ။ပြီးတော့နီးစပ်ရာတွေစီတီခေါက်မေးကြည့်တော့မှအကြောင်းစုံတန်းစီပြီးထွက်လာတာပေါ့။ဒီအိမ်မှာအိမ်ကနေခဲ့ဘူးတဲ့သူနာပြုအမျိုးသမီးတယောက်ကိုကိုကိုတက်သေးသွားခဲ့ဘူးတဲ့။
Tami Tong Yop Nijara Pippi, Tuna Punet Migin Pituga, a Melo Lukadoga Sari Pippi Zagam Yali Shire. Dear Maro, Tami Ri, a GJ Yan Pijabi, Tuna Bu Siamaga, a Siri Tobi, Gugu Tati Dogerare. Siyong Puge Jabi me at the Mami Robe Leluk Kayara. Tabi me, along with Siyong Gani Betakare the Jobi, Nayego, T. A. Mamalope, the Chama, Lotalulu Ponsane, Majime Yaribe Tige Chayare. Adina by, do not be yet midazuri, ain't pion dogetare. Ainga a dead and be me, Mamiebe pion pion dojalo, ain't go, tea time pitake jara. Chare, a poa de dam pito, a poaga, a meal, a mui be herabe. Gigirule, a dilaube tige yara pipi, batam tati dore, balure pitore, sura, bama ye yam dikeabu. De ye jaro? Gigi, lazi damra lani lu, subi, say de, lenan san san machirane, yene gema ye chulai de. Yicho be gedega, kari gai larane, a cane wimby, cannot lay any lady. Lay be the on law nero, a tissue moa the loop shillari. Yimbabo, the cuckoo got pita the lugu su jalara. A megu, lan or cobby me, a danga, jj matana yamu. Adi eche, gigi, a bona and yugu like an yale the loop jalari. Adi lunane, a bona mu the car, mammy yabu. A bow gown yiga, guna kauna machine the loo subigu nana. On e tabi mele, engines they go, tame me yare a so. Gigi, a yarigani, go yon talagate. Bowmanta bobby, chidi ledwi, nyong ni the lukans ayabi me. Ye cho malu, and yong meet nidalo etena. Dilone, ain't a gar majigani, we end up at twate eche. Mielonga, we end up bama, maybe tauntare. Man a guaji sigu a ji yaw doro. Eh? Ah! Gigi, the second law and art and dobby. Chachin so the loo, jow lentata, all I meet eh. Man name yaraga, gigi nogani. Go Gabby, the qua lila at the yema. Gigi Pacombo, ma made him be, Nijaje Pioni Bunga, Tkego, Josiai. Gigi, Jowlambi, Lancha, Katabi Mele, the yemaga, Gua Jamatuabe, the he net yenidora. Adi eche, Gigi de Golo isalabi, Labia Luno Melo down tena. Nga wrote the yema lechen at the yaro malalo to be, Jowland de Gine o cha la miraga. A me eh? She the mia, Ago don't all I damalo. Adanga, nghe dàn bà ong sugane jè dòare. Mì bù rè gà nì bìàn o lì dè, a mì yè, tà mì sù rè adang gù jà lì yà mà bè, lù gà nè nè sè xò nàng bì, kùì gà nè lè jà dòarò rà bè. Mì lù nè lè lù wà a mòng jà dòà dà lù, bà rì sè bè mè lè mè dì rò. Tà chè tà chè tà dì wè nè a kai mà rò, gì gì bì gù lù rì a mìà jì yàu là rà, a mì ngù nì rà rì rò, mì mì tà lù lù xì dè. Tà dì lù lù nè lè yà là rè a chè mà rò, gì gì sì yòng yàu nè bì, a mì nè a dù a pì lè xì nè bì. Gigi ga, adi ni ga, tadi li bi nao bai, se yon ten lai yara bai. Dui bao ni, tau xiao jia lai, a jo ke bi tata lu pia lai ne, tadi yada chep me yada chep si pia ni ra malu, dodo li gu lai yare. Se yon bo ma, da ba lao ni lai ya bi, a pi ye, da chel lu a mi e ya, a mi ne gigi le, ji ji kan ye in si lai la ke yare. A mi le, ba lao ma na ji de pio pio, da mi pia de gigi, a te, ni a ti gai lu ni ni a ti pia si gare e ma pia ni bu gu ma sen za ye ro bu. A pi nao gu we, lai la gare. Adi ingule, yamu signbo to kare gake like day. Tabi me, the eight out de amen di dojaro, dodone yamu tabu. Conanilla jabi mabe, lumuja the tiriga, do long yone, dalia sopu, so be way dojara. Zero, nene and ne kayara boli. Gigi garo, adi gisa now bang, giaute, she needed a chimu masui. Man jibu, a dolly, saily, ni midorabo. Gay, tinyaro de laubeno.